미리 보자 뿌예 따뜻고미 보자 뿌예 따뜻과미해 보자 뿌예 조선라면 따라해 따뜻 미리 따뜻고미 따뜻과미 보자 뿌예 တဲ့ nickel စစ်ကပြောင်းကြညာပြီးတိုက်တဲ့စစ်မို့သတိတစ်ချက်လွတ်လို့မရဘူးကနေတိုင်းအစီတစ်ထက်အသားတစ်ထက်လွေနေကြတာဆိုပေမဲ့ဒီရက်ပိုင်းအောင်ပွဲသတင်းတွေကလည်း short မတော်ပါနဲ့စားမိန်နဲ့အောင်ပွဲတွေကလည်းမနှဲလာပါဘူးအကိုထွန်းတို့၄ရက်ဝရီမှာလဲစစ်ခွေးအုတ်ချုပ်ကြီးလုံးဝရက်တလောက်ကိုဖြစ်သွားပြီဆိုတဲ့သတင်းကလေးမျိုးနဲ့ရန်ကြီးအောင်စခန်းသိမ်းအောင်ပွဲသတင်းမဟာပြူဟာကြတဲ့ရွှေပြည်မျိုးသိမ်းတိုက်ပွဲသတင်းတွေကလည်းအစီနဲ့တဝင်းဝင်းမဟုတ်ဘူးလားတင်ဒီလာအင်းနဲ့မန်း PDF တပ်ဖွဲ့တွေမရေယာထိစကန်သိမ်းဆင့်နှွဲလာနိုင်ပြီမရေယာဆိုတာကလည်းတို့မန်လေးမျိုးကြီးရဲ့ပတ်ပတ်လေဘဟုနဲ့နီနီလေးဆိုတာမှတကယ်ဘူးပဲနီနီလေးဟောဟိုနေ့ကပကိုးကမုံမျိုးကိုသိမ်းနိုင်တာဟောရန်ကုန်နဲ့တခါတစ်ပြန်နီးလာပြန်ပြီမြန်နန္ဒအေးအောင်တို့ရဲ့အိမ်ပြန်လန်းကလည်းခီးပေါက်တဲ့ပေါက်လာနေပြီနေစိမ့်သူကြီး SSPB SSA တို့ကလည်းနန်းခမ်းကြပြန်ဝင်စီးပြီးတာကော့လည်းအပ်ပေးလိုက်ပြီလေမဲလုံးတကောင်လည်းပတ်ဟောင်းနေတာကြည့်ရင်ဒင်းတို့တွေဘလောက်အပူလုံးကြွပြီးယူကျုံမရရှုံနေတယ်ဆိုတာမြင်သားနေပြီအကူထိုးငှလို့ကိုတော်မပွဲလန်တော့ဖြာခင်းသူတွေလို့စွတ်စွဲလိုက်သေးတယ်ဘွဲကလန့်ယုံနေဘယ်ဟုတ်မလဲဒီဘွဲကဘုဒ္ဓဘုကျင်ဆိုးတလိုက်အမြင့်ဖြုတ်ပြီးတော့စိတ်ကြိုက်ပြန်ကားမဲ့ပွဲကိုနေရကိုဖြာခင်းတဲ့အောင်မြေနင်းတဲ့ပွဲလိုတော့ပြောရတယ်စီလုံးနေပြီးရန်ခွန်းလာတာကလည်းကြားဖြတ်အကျွေးလာတောင်းတာနေမှာပေါ့မဟုတ်တော့ရောဘာဖြစ်လဲမမော်ရဘန္နာယူပြီးအာသာဖြေရုံမကလို့အဲ့ထက်ပိုနေဘူးလိုနေတာကမာရိုလက်တွေခိုင်ခိုင်တွဲထားဖို့ပဲရှေ့ဆက်ချီချားဖို့သာပြင်ထားကြတော့ဈေးပေါင်းခတဲ့ညကစပြီးတော့ခွေးပေါင်းကြွဖို့သာပြင်ပြီးတော့ဒီနုနဲ့ PDF တွေလည်းစေမွန်ငါတို့အိမ်အပြန်ခီးနှင်းနေကြဒါတွေကိုကြားရကြားရဖြင့်ကြားရနားဝမှာခါလာကြီးရဲ့ဆိုပြီးတော့ဘုဒ္ဓဘုကျင်ဆိုးတယောက်ကတော့အကိုထွန်းသစ္စာသိမ့်မဲ့တာပဲတို့ကဖြင့်ဘသူကြားကြကိုမပြက်စေတဲ့ထားပြီးမိုးခါမာတော်မှရခိုင်အတွက်ကူညီပေးခဲ့တာခုတော့သူကလောက်ရဲ့လေခြင်းဆိုပြီးဘုဒ္ဓဘုကျင်ဆိုးတယောက်ကျုံပွဲချငိုလိပြီဗျာကိုနေကတိုင်းတိပြည်တိကဘာတိအောင်ငိုခြင်းချတာမှကြားရကြားရနားဝမှာခြုံလာတယ်အောက်ခြေရင်းတွေကလည်းတဖြုံဖြုံနဲ့သေးပြေသူကပြေသေးသူကသေးကုန်းချမ်းမှလည်းရင်းလိုက်ကိုအလင်းဝင်လာဗျမြို့တွေလည်းနေမြညပြောက်ငါတို့လက်ထဲကိုရောက်နေအောက်ချင်းငတ်တို့ရဲ့တူမီမြေမှလည်းခုနှစ်မြို့တော်မှစိုးအောင်သွားတနိုင်ငံလုံး၁၈မြို့ရှိပြီငါတို့ဘက်ကတိမ့်ထားတာဆိုတော့တူငိုတာကမဆန်းဘူးကျတဲ့တော့ကမျက်ရည်ချူရင်းတဲ့တော်မှချူကျင်သေးတာတာလွန်အင်အား၃နာကိုတဲ့စတန်ဒတ်အာမေကြီးခင်ဗျမလက်နဲ့အင်ကလူငယ်ကမမြလို့ခံလိုက်ရတယ်ဆိုတဲ့အထာနဲ့ပြောနေသေးတာဒီတစ်ခါဟပေးထားတာပါလို့တော့မပြောနိုင်ရှာတော့ဒီပါကဒရုန်းပညာရှင်တွေ6500ကုတိုက်လို့ရှုံရတာပါဒရုန်းနဲ့ဒရုန်းဘုံတွေကို2000ခွဲကျော်ကြီးများတော့မှညာမတာကျဲချလို့မို့အာမတန်လို့မန်လျှော့လိုက်ရတာပါဆိုတဲ့အပေါက်နဲ့ပြောနေတာဗုဒ္ဓဘုရင်ဆိုရဲ့ပိတ်တာတို့မျက်ရည်စီထွေတွေဇလန်းပါမှာနားဆင်စရာတွေတဲမှာကလည်းပစံကိစ္စလေးပြောသွားသေးတယ်ကောလင်းဘန်က PDF တွေဝင်လူတာတန်းပေါင်း4000ကျော်တောင်မှပါသွားတယ်တချို့ဘန်ဝင်တဲ့နေ့အဖြတ်မောက်လောက်ရက်တွေမှာအလိုတူအလိုပါလုံးတို့တယ် PDF တွေကငွေရလဲတဲ့ဘန်တွေကိုပြစ်မှတ်ထားတိုက်ခိုက်လာတဲ့ဗျာငုံငုံပြီးတော့ပြောနေလိုက်တာမှပိတ်တာတို့မျက်ကြီးတဇက်ဇက်နဲ့မြေပြင်မှာအထွေထွေကျနေရှာဘူးဗုဒ္ဓဘုတရားအဲ့လိုမှငိုလို့မဆုံးသေးခင်မှာပဲဗုဒ္ဓကစင်းနေအင်းနေဗုဒ္ဓဘုနှာနှုတ်ဖြတ်ရိုက်ပြီးတော့ပြလိုက်တယ်ကောလင်းဘန်ကသိမ်းရတဲ့ငွေအတိကျကတန်ပေါင်း4400ကျော်ဘယ်ဘန်ကဘလောက်အရွက်ရည်အတိကျနဲ့ကိုကြီးညာသွားလေရဲ့ဗျာခုငွေစင်းနဲ့ဆိုလို့ရှိရင်ဒေါ်လာ73သန်းကျော်လောက်ရှိမယ်ဒုံကျော်မနဲ့လကွင်းကျော်မတို့ခါထစ်ခွာချပြီးတော့ဖတ်ငိုကြလေဗျာဘယ်ကိုသွားမလဲဆိုတဲ့ BJ ကြီးရဲ့နေရသိန်းကန္နာကြီးခီးကလည်း10နှစ်ကြာထွက်သွားတဲ့တဲ့င်းလဲတွေ့မိတယ်ဗျာပေါင်ပြဘူးဗုဒ္ဓဘုစစ်ပြုတ်ပြလိုက်တဲ့အကွက်ပဲမဲမဲမြန်အကုန်ကြိုက်မှမဲဆိုတဲ့ message ပေးလိုက်ကြတာပဲကြိုက်ကြပလီစီခွေးမျိုးတုံးလေငါတို့ပွဲသိမ်းညံ့လေပဲစီလုံးနေပြီးတော့လာတာကလည်းမௌဓမတွေကြံဖန်ကုန်းစားနေလေရဲ့ဗျာဟိုကားပြန်ကော်မတီထမိန်အောက်မှာပွက်ထားတဲ့ကြာပြန်ကောင်းတွေကိုလာဖမ်းတာနေမှာ
ရန်ကုန်မှာအိုက်ကောင်တွေတိမ့်ထားပုံနေတယ်ဆိုတာလိပ်စာအတိအကျနဲ့တာကောကသိတယ်မောဆက်တွေအိုက်ဖခန်ကိုဖမ်းတယ်လို့မျိုးပေါ့ဗျအဲ့လိုမလုပ်ဘူးလို့မပြောနိုင်ကြည်ရသေးတာပေါ့လောက်ကန်လဲမျိုးတွေဝင်းစော်နေပြီဗျမျိုးတို့မင်္ဂလာချိန်ကတော့ကြာရောက်နေနောက်ထပ်သူရပွဲဘသူရအောင်မလဲဆိုတာတော့သိချင်လာပြီသူရပွဲချီးမြှင့်နေဆိုတာဗာမြန်းလဲလို့နည်းနည်းတိခေါက်ကြည့်လိုက်တော့သူစခန်းများများရသွားလို့မျိုးသူများရသွားလို့မို့သူရဘွဲပေးတာအဲ့တော့များများသူရဘွဲတွေပေးနိုင်ပါပြီရွှေစစ်တို့ FF ညီနောင်အပြည့်ရတဲ့တင်းလဲစောင့်ကြည့်တယ်ဘာထားလဲပေါ့ကြောင်ကြကြတော့ရေမငုံတော့မောင်မကြခင်ပါလဲပဲလဲတော့သိရလာမှာပါကေတူးကဘလုံးထော်နီတို့ပြောချက်ကလည်းတကယ်ကိုပဲလက်လံထွက်နေတာပဲချက်ဘူးကောင်အရှုံးပေးအညက်ခံလက်မြောက်ဒူးထောင်မှစကားပြောမလဲဗျဒါပဲလေအဖက်လုတ်เสียဟုမလို့တော့တာတင်းတို့ဘက်ကပကူးမုံမျိုးအထီတောင်မှခြေဆန့်လာနိုင်နေပြီနန်စီဒီနန်နေအလင်းဝင်ကြဖို့အမိန်ထုတ်လိုက်ခါရှိသေးကောလင်းက98ရောက်အင်းတော်မျိုးကနန်စီနန်တရားနှစ်ဦးတို့အပါဝင်စကိုင်းတိုင်းအတွင်းထဲကမျိုးတွေမုံရွာအပါဝင်ပေါ့ဗျာနန်စီဒီနန်နေပျောက်ကြားပျောက်ကြားနေကိုဆက်သွယ်ပြီးဆင်းလာပေးကုန်ကြပြီဒါပဲအကြီးတော်ဘုံကကြီးမကုန်ပဲနဲ့ရမယ်အောင်ပွဲပဲဗျာအောင်အောင်